ဒီစီမာ TV application ကိုအသုံးပြုဖို့ဆိုရင်တော့ Ooredoo Single နဲ့ Ooredoo Internet ဖွင့်ထားဖို့လိုပါမယ်။ application ကိုဖွင့်လိုက်တဲ့အခါ Ooredoo ဖုန်းနံပါတ်ကိုရိုက်ထည့်လိုက်ပါ။ဖုန်းထဲကို SMS ပို့လာတဲ့ OTP နံပါတ်ကိုပုံမှန်ပြထားတဲ့အတိုင်းဖြည့်သွင်းလိုက်ပါ။ဒါဆိုရင်တော့ဒီစီမာ TV application ကိုလွယ်ကူစွာအသုံးပြုနိုင်ပါပြီ။တရက်ကို80ကျပ်ကျတင်ပေမဲ့တပတ်စာဆိုရင်တော့900ကျပ်သာကျတင်တော့မှာဖြစ်ပါလိမ့်။ကြည့်ရှုပြီးသားအစီအစဉ်တွေကိုလည်းပြန်လည်ကြည့်ရှုနိုင်ကြလို့ကြိုက်နှစ်သက်တဲ့စီးရင်နဲ့ထည့်ထားပြီးအချိန်မရွေးပြန်ကြည့်နိုင်ပါလိမ့်။ဇလန်းကောင်းတွေအစီအစဉ်ကောင်းတွေကိုလက်မလွတ်တမ်းကြည့်ရှုလိုက်တော့နော်။35ချိန်မြောက်အာဆီယံထိပ်သီးစည်းဝေးနဲ့ဆက်ဆက်စည်းဝေးတွေရဲ့ဖွံ့ဖွဲအခမ်းအနားကိုနိုဝင်ဘာလ3ရက်ကထိုင်းနိုင်ငံဘန်ကောက်မြို့မှာကျင်းပရာမှာနိုင်ငံတော်ရဲ့တာဝန်ခံပုဂ္ဂိုလ်တော်ဆန်းစုကြည်တက်ရောက်ခဲ့ပါတယ်။အာဆီယံထိပ်သီးစည်းဝေးဖွံ့ဖွဲအခမ်းအနားကိုတော့ထိုင်းဝန်ကြီးချုပ်ပရာယတ်ချန်အိုချာကတရားဝင်ဖွင့်လှစ်ပေးခဲ့ပြီးမိန့်ခွန်းပြောခဲ့တာပါ။ဒါဟာအာဆီယံနိုင်ငံတွေရဲ့ခေါင်းဆောင်တွေအနေနဲ့ထိုင်းနိုင်ငံမှာဒုတိယမြောက်နေ့အဖြစ်တွေ့ဆုံကြတာပါ။အခုထိပ်သီးစည်းဝေးမှာတော့ကမ္ဘာအကြီးဆုံးသောကုန်သွယ်စာချုပ်တစ်ခုဖြစ်တဲ့ RCEP နဲ့ပတ်သက်လို့ဆွေးနွေးမှုတွေအောင်မြင်မှုရဖို့ခေါင်းဆောင်တွေအနေနဲ့လည်းမျှော်လင့်နေကြတယ်လို့ဆိုပါတယ်။လက်ရှိချိန်မှာအမေရိကန်တရုတ်ကြားအခွန်အောက်စစ်ပွဲတစ်ခုစတင်ဖြစ်ပေါ်ခဲ့ပြီးနောက်ပိုင်းကမ္ဘာစီးပွားရေးထိုင်းမိုင်းနေကွေမှုဖြစ်ပေါ်နေတာကနေရှောင်လွှဲနိုင်ဖို့အတွက် RCEP စာချုပ်အောင်မြင်မှုရဖို့ဖွံ့ဖြိုးနိုင်ငံတွေကဆန္ဒရှိနေတာပါအရှေ့တောင်အာရှနိုင်ငံများအသင်း ASEAN အုပ်စုရဲ့35ချိန်မြောက်ထိပ်သီးစည်းဝေးကိုထိုင်းနိုင်ငံမှာနိုဝင်ဘာလနေ့ကစတင်ကျင်းပနေတာဖြစ်ပြီး ASEAN စီးပွားရေးနဲ့ရင်းနှီးမြှုပ်နှံမှုဆိုင်ရာထိပ်သီးစည်းဝေးမှာလည်းတက်ရောက်မင်ခွန်းစကားပြောကြားခဲ့ပါတယ်ခင်ဗျာ